လာပါခင်ဗျာအခုဆက်ပြီးတော့နိုင်ငံရေးအမေးအဆရာဆီစဉ်ကိုတင်ပြပါတော့မယ်ဒီဆီစဉ်မှာလက်ရှိလွှတ်တော်ကိုတက်ရောက်နေတဲ့နိုင်ငံတော်ဝန်ကပြည်သူ့ကိုယ်စားလှယ်တွေ2020ရောက်ဘွယ်အတွက်ဝင်ရောက်ရှင်းပြမှုပြည့်စင်နေတဲ့ပါတီအသီးသီးကကိုယ်စားလှယ်လောင်းတွေကိုအပတ်စဉ်မေးမြန်းဆွေးနွေးဆွားမှာဖြစ်ပါတယ်ပြည်သူတွေအတွက်သူတို့လှုပ်ဆောင်ပေးခဲ့တာတွေဆွနေခဲ့တာတွေပါဝင်လွှတ်တော်ကိုယ်စားလှယ်တွူအနေနဲ့အဓိကဂျင်းဆိုင်ဂျုံတွေရတဲ့အခက်ခဲတွေမျက်မှောက်နိုင်ငံရေးဘောမှာသဘောထား2020ရောက်ဘွယ်အတွက်ပြင်ဆင်ထားတဲ့အခြေအနေတွေကိုမေးမြန်းဆွေးနွေးဆွားမှာဖြစ်ပါတယ်ဒီတစ်ပတ်တွင်ကျွန်တော်ဖိတ်ခေါ်ထားသူက တယ်မရောမှာဒုတိယဗိုလ်ချုပ်ကြီးအဆင့်ထိတာဝန်ထမ်းဆောင်ခဲ့မှုတွေပြောင်းဆိုချက်ပိုင်းနဲ့ဖွံ့ဖြိုးရေးပါတီကပြည်သူ့လွတ်တော်ကိုဆက်လေဥ Tao ရေးပဲဖြစ်ပါတယ်။ဟုတ်ကဲ့အားကဲ့မင်္ဂလာပါခင်ဗျာ။မင်္ဂလာပါဗျာ။ဖွံ့ဖြိုးမှုပြည်စိုးနဲ့ပတ်သက်ပတ်သက်ပြည်တော်လေးဒီဒီဥ Tao ရေးအနေနဲ့ဒီလွှတ်တော်ထဲမှာတကယ်ကိုတက်တက်ကြွကြွဆင်းရဲရယ်ကျွန်တော်တွေ့ရပါတယ်။ဟိုတခြားခုကျွန်တော်လေးလာကြည့်တော့ဆိုရင်သိတဲ့လောက်ဆိုရင်ဒီ USDP ပါတီ NLD ပါတီပေါ့ဒီတိုင်းသားပါတီရောတက်မတော်အဆပွင့်စိုးမှုပြည်စိုးနဲ့ပတ်သက်ပြီးစကလုံးနေရအဆပေါ့လေတတော်လေးကိုပြင်းပြင်းထန်ထန်ဆင်းရဲကြတာကိုတွေ့ရပါဗျာခင်ဗျာ။ခုလိုမျိုးဆင်း ဒါကတော့ဒီဖွဲ့စည်းပုံပြည်စည်းတော့အရွေးတစ်ခုကိုရောက်နိုင်မှာမလားဒါဘလို့ပုံစံမျိုးဖြစ်သွားပြီးပိတ်ဆိုသွားမှာလားအငွေဘယ်လိုများတုံးတတ်လဲဗျဖွဲ့စည်းပုံအခြေခံဥပဒေကတူဆပြီးတော့ရေးဆွဲတဲ့အရပါနော်ဒါရှေ့ကလူကြီးများရဲ့အမျှော်မြင်ကြီးမားမှုပေါ့ဒါမှမဟုတ်အဥပဒေတရက်ကအမြဲတမ်းထာဝရမှန်ချင်မှမှန်မယ်အချိန်ကာလနဲ့အခြေအနေပေါ်မူတည်ပြီးတော့ပြင်ဆင်ပြောင်းလဲသင့်တာတွေဖြစ်ဆွဲသင့်တာတွေရှိကောင်းရှိနိုင်တယ်ဒါကြောင့်မလို့တို့ကဖွဲ့စည်းပုံအခြေခံဥပဒေမှာကိုကအခန်း၁နှစ်မှာ ခုနဖွဲ့စည်းအခြေခံပြင်ဆင်နေပတ်သက်ပြီးတော့ဒါဥပဒေပြဋ္ဌာန်းပေးတာရှိပါတယ်အဲ့တော့အဲ့ဒီဥပဒေအတိုင်းဒါအားလုံးကတော့ဟိုပြင်ဆင်ရေးဆောင်ရွက်ရမှာဖြစ်ပါတယ်တိုးတော်လဲအခုဒီလွှတ်တော်ထဲမှာဟိုခုနဟိုဒီအပြရန်န်ပြောဆိုခြင်းဘွားမှုကြီးဖြစ်နေတဲ့အကြောင်းရင်းရတော့ဒီဖွဲ့စည်းအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့အဲလွှတ်တော်မှာအရေးကြီးအဆိုကိုတင်သွင်းပြီးတော့မှအဲဆောင်ရွက်တဲ့အစိပ်ပိုင်းကစခဲ့တာဖြစ်ပါတယ်အဲ့တော့ ဒါအရေးကြီးအဆို不不းဆိုတာမှာသူ့ရဲ့ကန့်သက်ချက်တွေရှိတယ်။တတ်မှတ်ထားတဲ့အချိန်ကြက်တွေရှိတာပေါ့နော်။အဲအဲ့ဒီအချိန်ကြက်တွေနဲ့အကျုံးမဝင်ဘူးမညှိညွတ်ဘူး။တစ်ခုခုညှိဆွနေဆိုရင်အဲ့ဒီဟာအရေးကြီးအဆိုးမမြောက်ဘူး။အဲ့တော့ဘောဇီကအချိန်ကဥတွေပြင်ဆင်မှုအနေနဲ့ပါတီရလောက်တာကအဲ့ဒီအရေးကြီးအဆိုးတင်သွင်းပြီးတော့လောက်တာ။အဲ့တော့ကြောက်မလို့အဲ့ဒီတည်းကလည်းပဲတတ်မလို့သာကိုယ်စီလေတွေကိုအငဲတော့ထားပြီးတော့ဟိုကန့်ွက်ကြတယ်။ဒါအရေးကြီးအဆိုးဟိုလွတ်တော့ဘောဇီကအချိန်ကဥတွေကိုပြင်တာကိုကန့်ကွက်တာမဟုတ်ဘူး။ အလို့ဆောင်ချက်ကိုကံွက်တာအင်ဂေရုကဩဖွဲ့စည်းမှုအခြေခံဥပဒေပြင်ကျင်တော့ဒီလိုပြင်ရတယ်ဆိုတဲ့သဘောမျိုးလဲပြရရင်တည်းကလူအပ်ချက်ဖြစ်တဲ့အင်ဂေရုလဲပြင်ကျင်တယ်တိုင်းအသာပါတီချုပ်ကလဲပြင်ကျင်တယ်တက်မရုကလဲပြင်ကျင်တယ်ဆိုတဲ့ပုံမှ161လို့ဟာမျိုးကိုအင်ဂေရုကစပြီးတော့လွတော်ဖွဲ့စည်းပုံအခြေခံဥပဒေအခန်း7နဲ့အညီစတင်ခဲ့တာအဲ့တော့အဲ့ဒီကစပြီးတော့ဒုနာပြောစလို့ပေါ့နော်အဲလူလက်ရှိဦးဆောင်နေတဲ့ဒီ NDT ပါတီနဲ့အင်ဂေရုတော့တက်မရုသားဒီ article code တွေရေးကြတဲ့မှာအဲ့လိုအယူဆကွဲလွဲမှုတွေ ਨੇ အဲဘသူမှန်းနေဘယ်လိုမှားတယ်ဆိုပြီးတော့အငြင်းပွားနေတာနေဒီနေ့ထိဒီဖွဲ့စည်းပုံအခြေခံဥပဒေရပြင်ဆင်ရအလုံးကြားတဲ့မြင်းတဲ့အတိုင်းဖြစ်နေတာဖြစ်ပါတယ်။ဟုတ်ကဲ့ရေပွားအဖြစ်တို့နားလေတာတော့ဒီဖွဲ့စည်းပုံပြင်ဆင်ရေးအတွက်ဘတ်အတီးတီးအားလုံးကဒါသဘောတူမှာပြင်လို့ရမယ်။ဒီအပြောင်းအဆင်တော်နာကလည်းပြောထားတယ်၂၀ရရွေးကောက်ပွဲမတိုင်ခင်မှာတော့ဒီသက်တမ်းအတွင်းမှာတော့တို့ ติ๊บเป็ดน่ะปีนแล้วลบไปแล้วปิเอาอะไรตะแกนขึ้นรูปแบบမျိုးเนี่ยဆိုကျွန်တော်အျော့တင်းနေလို့ဖို့အတွက်ဒီ USB ပါတီနေနဲ့ဒီဥတော်ရေးတူတဲ့နေရောဘယ်လိုများသဘောတာအျော့တင်းလုတ်ဖို့လို့မလားဘယ်လိုများရှေ့သက်သွားကြမလဲခင်ဗျဟိုဖြစ်တင်းနာကလေအခုသူတို့သွားနေတာကတော့သူတို့သွားသူတို့ယူစាច់ချက်လဲမစိုးလို့ပြောရမှာပေါ့သူတို့ကတော့ဒီဖွဲ့စည်းပုံခြေခံဥပဒေကြီးဟာဟိုဒါတခုပြင်လဲအရှိနောက်ဟိုဆက်ဆက်ပြီးတော့ပြင်ရမှာနေရှိတယ်ဒါပေမဲ့အန်ကယ်တို့တင်ထားတာအားလုံးတော့သူတို့အဲ့လိုတစ်ခါမှသုံးသက်မကြည့်ဘူး เนาะประเส็จก็เราเปลืองนี่ล่ะบ่เนาะอังกรุอยู่กุนาง้าจิงฉิปูบ่ตินล่ะดีหาดิอ่ะเบหาอาชีพนอกไม่หนีหูแล้วสู่อ่ะตีชะๆบรรดูมันไม่เปลืองดําเมยีบูยาเวเปลืองอ่ะเอออะกุตรุเปลืองนี่ล่ะก็ไอ้โลอารงสะเส็ดพี่ด้เปลี่ยนโลยออ๋อหนีด้านอันนี่กุนาอาคันง้าอาทิกูตรุต้องตัดเตะต้องตัดพี่อะไอ้เฉ็ดดิกูตูอ่ะโหตินลามั้ยบ่เนาะตู้ต่อเลยเวไอ้ภวลุม่อฉีกานอุบรีไอ้ตลตอเด้โหบ่เนาะยောက်ลายินตรุแลเปลืองบ่ได้อาคันสนิทไดนเสร็จตัวมากูก็ตลตออะสยงบิลด์ไม่ผิดเตื้อ ဦးရမူချမ် well. းကေ Herm ာင်မဖြစ ar. ်သေ bah, းဘူ life, huh? း95กว่าคอมปี้ลงနေတာအဲ့တ ah, ေ so ာ့အဲ့ဒီဟာရောက်လာပြီးရင်လေအမကြီးကိုဆွေးနွေးမယ်ဆိုရင်အချိန်အများကြီးကြာလိမ့်မယ်ဥမာဆိုတော့ဘယ်လောက်တက်လာမလဲမသိဘူး3000ကျော်တဲမှာအဲ့ဘေးဖြစ်ပေါ့နော်ခုနဦးရမူချမ်းဖြစ်တက်လာမယ်အချက်ကဘယ်လောက်ရှိမလဲမသိဘူးအဲ့ဒါအမကြီးကြာဦးမယ်နော်ဟိုပြီးကြတဲ့လှောက်တော့တန်တန်းမှာလဲတော်တော်ကြာတယ်လေအဲဒါဆွေးနွေးတာအဲ့တော့တကယ်ပြတ်ထန်းထားတာကတကယ်လိုအပ်ချက်ရှိလို့ရှင် နေဖွဲကြည့်ဖို့အခြေခံဥတွေရေးဆွဲထားတဲ့အထက်မှာလိုအပ်ချက်ရှိလို့အပြဋ္ဌန်းချက်တရက်ကိုပြင်ပါလို့သူကပြောထားတာပဲအပြင်မယ်နိလန်းကိုခုနက၄33 30လေး35 36ပြဋ္ဌန်းပေးထားတယ်အဲ့တော့အဲ့လိုတစ်ခုချင်းပြင်သွားရင်တော့မျက်မှန်ပြီးနိုင်တယ်ဟိုမျက်မှန်ပြီးလို့ဆိုတော့အကုန်လုံးပြီးကြမှာပြီးမှာပေါ့ဥပဒေတစ်ခုပြီးသွားနိုင်တယ်ပုံမှန်တစ်ခုပြီးသွားနိုင်တယ်ပုံမှန်ပါအကြောင်းအရာအချို့ပြီးသွားနိုင်တယ်ဟိုဒီလိုအချက်တွေအများကြီးနဲ့ဒီကုဏဥပဒေမူကြမ်းတစ်ခုတင်လာမယ်ဆိုတော့ဟိုအံကက်အမြင်ပြောရင်တော့ဖွဲ့စည်းပုံအခြေခံဥတွေဖြစ်တဲ့လေအဲ့ဒီလိုလို့လို့ မသိဘူးလ okay. ိ no. parole, so so ု့ထင်တယ်။โอเคအဲ့မှာတကယ်တော့စိတ်ဝင်စားတဲ့မိကျင်နာလေးကျွန်တော်ဒီကြံ့ခိုင်ပေါ်ွေးပါတီကကျွန်တော်ဒီတိုင်းနာလောက်တော့ကိုယ်စားလှယ်တူရပါပေါ့နော်ကချင်ပြည်နယ်ကတူရတော့ဒီပြီးခဲ့တဲ့ဂျပန်တည့်ရနေ့အတွင်းမှာကျွန်တော်ဆွေးနွေးရတာကဒီပုစံမျိုးပြည်စိန်တဲ့ပတ်သက်ပြီးတော့ကဟိုတခုချင်းစီပြင်လဲလက်ခံတယ်တကယ်လို့အတိတ်ရေးဆွဲရအောင်မှသူကလက်ခံတယ်ဆိုပြီးသဘောမျိုးပြောသွားတာအဲ့ဒါကသူ့ရဲ့သဘောထားလားပါတီရောဘယ်လိုမျိုးသဘောထားရှိလဲခင်ဗျာ။ဒါကဒီလိုဖြစ်ပါလိမ့်မယ်နော်။အဲ့တော့သူကဖွဲ့စည်းပုံကိုဖွဲ့စည်းပုံအခြေခံဥပဒေကို NLD ကစပြင်နေတာအစကနေဟိုဏိဒာကနေပြီးတော့ခုနက อะเอ่อเสียหายงาที่ปอนเนาะอกลงเปลี่ยนเลยสรอกดาทุกอันเนี่ยดาหาอธิษลงดาเนี่ยอดุๆเลยโหล่ะดันภวลีผู้อีกกันอู่เลยสรอกอธิษเยซ้วยไปสรอกดีโหลลงไม่เอาเลยอะเผ็ดไปอ่ะเออตะเกรด तू อ่ะ तू เปล่าจินน่ะเนาะโหอธิษเยดาเนี่ยตูนี่เลยเค้าไม่รู้อธิษเยจินรู้ชื่อเนาะตะเกตัตติชื่อเค้าไม่รู้ดีภวลีผู้อีกกันรู้เผ็ดไปไล่ไปล่ะดีโหลเปล่าจินน่ะบาดีโหลเปล่าจินน่ะบาอธิษเยซ้วยดาโหเล็กกันเนี่ยโหล तू ก็ต้ายดาเตี่ยวผิดเนี่ยในตูโหลฉုံมีเปล่าไหลดาผิดบา water ရဲ့အတီလိုပဲနားလဲပါတယ်။ဟုတ်ကဲ့နိုင်ငံတကာအရေးကြုံဆက်မေးလိုရတာခင်ဗျာ။ဒီ American အစိုးရပေါ့လေကျွန်တော်တို့ဒီ Bandai Tanaka ဒီ Tamrock ကောကွေးကျိုးဗိုလ်ချုပ်ကြီးမင်းအောင်လဲပါဝင်ဗိုလ်ချုပ်ကြီးလေးဦးကိုကျွန်တော်တို့ဒီ Sea Wave Base ဆိုတဲ့နာမည်ပြည့်စင်တင်သွင်းလိုက်ပါရစေခင်ဗျာ။ဒီပြီးခရဲဂျပန်ရပဲ။ဟုတ်ကဲ့သူတို့ကပြောတာတော့ရခိုင်ကချင်နဲ့ဒီရှမ်းပြည်နယ်မှာလူခွေးချွတ်ပမှုတွေလုပ်တယ်ဆိုမှပြောပါရစေ။ဒီလိုမျိုး Base ရုံနေကျွန်တော်တို့ဒါနာမည်ပြည့်ရုံတတ်တတ်နေပဲတကယ်သူတို့ရဲ့လိုချင်တဲ့ပုံစံမျိုးထိရောက်မယ်လို့ထင်မှလား။ USB Party ရဲ့ဟိုတောင်ဝင်းရှိသူသူအနေနဲ့ဘယ်လိုများယူဆပါလဲဒီကော เออดีအရီကတော်တော်လေးရှုပ်ထွေးပါတယ်ဒီနေ့မြန်မာနိုင်ငံရင်းဆိုင်နေရတဲ့နိုင်ငံတကာအခြေအနေနဲ့ပတ်သက်လို့ဟိုဒီလောက်အခြေအနေမလုံးတော့ဘူးလို့ကိုထင်တယ်လေဟိုအမးကြီးဟိုဆွေးနွေးပြောဆိုကြရတယ်ဖြစ်ပါလိမ့်မယ်အဲဒီအမေရိကန်နေနဲ့ဒီလိုထိတ်တန်းဘုယုံမှီမနေအောင်ပာဝင်ဖို့ထိတ်တန်းရရှိခြင်းမဟုတ်ပိတ်ဆို့ရဒါနဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပါလိမ့်မယ်เนาะဒီပုံမှန်လဲအင်္ဂရိုရခိုင်ကလည်းပိတ်ဆို့ခဲ့တာပါမယ်အင်္ဂရိုတာဝန်ယူခဲ့တဲ့ခုနကအင်္ဂရိုအေဂျင်တာနဲ့ဘုံမျိုးကောင်စီပေါ့เนาะအဲတတ်မလို့ အဲတောင <informative dialogue> ်ယူခဲ့တဲ့အချိန်ကာလဒီမှာလည်းအင်္ဂရိုအကုန်ပိတ်ဆို့မှုတွေခံခဲ့ရတာပဲ။သို့တော်လည်းပဲအင်္ဂရိုမဖြစ်မနေတဲ့ဇွဲလုံးလာနေကအင်္ဂရိုကျူးစာခဲ့တာအတိုင်းပြည်ကြီးကြီးဖြစ်လာတာပဲ။ဒီမိုကရေစီလမ်းကြောင်းကိုတည်နိုင်တဲ့အထိဖြစ်ခဲ့တာပဲလေ။အဲ့တော့ဒီလိုပိတ်ဆို့မှုហါတော့အင်္ဂရိုတော်တော်တိတ်ပြီးတော့နောက်တော့မှတော့တော်တော်တိတ်ပြီးတော့ဟိုထူချားလိမ့်မယ်လို့မထင်ဘူး။သို့တော်လည်းပဲအဲ့ဒီဟာကဒီလက်ရှိဒုနိုင်ငံအင်္ဂရိုနိုင်ငံခံစားနေရတဲ့အခုနိုင်ငံတကာ เอ่อบิวเซนคงยงをยောက်ในในปုံซาမျိုးတွေအပါအဝင်ပေါ့လေနိုင်ငံတကာဖြီးအားတွေကအများများနေတယ်အဲ့တော့အဲ့ဒီဟာတွေเนี่ยအကုန်လုံးပတ်သက်ဆက်နွယ်နေတယ်လို့အနေငယ်ဒီလိုပဲမြင်ပါတယ်ဟိုတိုင်းပြည်อ่ะလဲကျွန်တော်လက်နက်ကြီးပြိပခါတွေရောကျွန်တော်ဒီတခြားဖွဲ့စည်းပုံเนี่ยပတ်သက်ဆိုလေဒါမတူညီမှုသဘောထားတွေတော့အမျိုးမျိုးရှိတာပေါ့လေတိုင်းပြည်အခုလိုအချိန်မှာဟိုဘလိုပုံစံမျိုးเนี่ยအားလုံးပေါ့လေဘလိုပုံစံမျိုးရှင်းသက်တည်နေလို့အနေငယ်ယူဆရလဲခင်ဗျစီလိုညံ့ညိုးတည်နေလို့အနေငယ်ထင်တာခင်ဗျဒါก็တော့လိုအပ်အောင်ပဲเนาะဒီအချိန်မှာဟိုပြိပတ် เออเบลูเว้ปอลาปอลาบ่เนาะครูต้ายบีด้วยเอ่อดิตะคาบูมะไม่จုံมุแล้วนักงานทุกคนก็เตรียมสวดสู้ขันแล้วเนี่ยพิษริมูอังเกรตะตั้นมาผิดล่ะอังเกรลงอ่ะเสิมก้าวมาเออดิหากูแล้วเว้ตะแกต้ายบีโฉ็ดเนี่ยนะดิปี่สูริยอจานะผ่อสีดีๆอ่ะยอดาวูแล้วเว้อึมตันจိတ်ไม่ได้เอ่อดิตลอดเลี้ยงโหเสิมไม่ก้าวผิดจ้ะดิ2แล้วด้อดาแล้วผิดจ้ะนะเจ้ามุโลดิหากูม่ําๆกันๆบ่อารมณ์ซุซุซี้หนีหนืดเนี่ยเอ่อตํารอกอ คุณอาซัวยอปี่ดูยออารมณ์เลตร้วยพี่တော့ဟိုဖြည့်ရှင်းပို့တက် ਨੇ อารมณ์ညွတ်มายามได้ก็อ่ําแม้ဖြစ်ပါတယ်ไอ้ ECG เตียย่อมมาเจอเราซุซวยได้แทนมาเราตรุตรุตินปยาเฉ็ดได้แทนมาดีโมซกาในเนี่ยปะทะพี่ก็เลยป่าบาระครับเนี่ยโมซกาในเนี่ยเป็ดเราเจอ Facebook มาเราดี သူတို့ဘာသာကြိုင်းနေပတ်သက်ပြီးတော့ပြောဆိုပြောဆိုတဲ့ဇကလုံးတွေကဆာတို့တွေက screenshot တွေယူပြီးတော့ကျွန်တော်တို့ပြန်တင်ပြတာရှိတယ်ရှိတယ်မဟုတ်လေဒီဒါကတော့ဘတ်ပေါင်းတော်လေးညီမပြည်အလူမျိုးနေလိုက်ဒီဘတ်ပေါင်းတော်ကလဲဒါဝေဖန်မှုတွေလည်းရှိတာဟုတ်အဲ့ကြတော့ဒီလိုအမုန်းစကားတွေနဲ့ပတ်သက်ပြီးတော့ဒီအစိုးရအနေနဲ့ရောဂျင်းတဲ့ပါတီအသီးသီးကရောဘယ်လိုများပြည်သူတွေများပြောတင်တာရှိလဲဒါကြီးကဒါကိုတွေကိုကျွန်တော်ဒီစွတ်စက်ချက်တွေထဲမှာကိုပါလာလို့ပါခင်ဗျဟုတ်ကဲ့အိန္ဒိယ level ကိုဟိုအင်္ဂလူးတိုင်းပြည်ကအခုမှဒီ online media ပေါ့နော် อออตงหน่วยยาลาละဖြစ်တယ်နောက်တစ်ခုကလည်းအဲ့ဒီအပေါ်မှာပေါ့เนาะနော်အစုံရောက်တဲ့လူတွေပေါ့เนาะအဲဒီဘက်မှာလည်းမရှိဘူးမပြောနိုင်ဘူးဟိုဘက်မှာလည်းမရှိဘူးမပြောနိုင်ဘူးအဲ့တော့အစုံရောက်ပုဂ္ဂိုလ်တွေကဒီဒီအမုန်းစကားတွေပြောနေခြင်းအပြင်အခုနပြူပြီးတော့ပေါ့เนาะဟိုဒီအမှန်တရားဟာပိုဝေးกว่ามาပေါ့အဲ့တော့ဒီအမှန်တရားတွေကင်းဝေးသွားအောင်အင်ကေတော့အရင်တော့ကလောက်ခဲ့ပူတာရှိတယ်เนาะခုနသတင်းမှပြန်ကြားရေးအဖွဲဆိုပြီးတော့ဟိုတစ် लाख တကြိမ်လောက်ခွဲတယ်စာဟုတ်တွေလည်းထုတ်ခဲ့ပူပါတယ် นะไอ้หลูပုံစံမျိုးတွေပေါ့နော်ပြန်ๆလုလို့နိုင်ရင်ကောင်းလေမလားလို့အင်္ဂလိပ်ရောဒီလိုအကျမ်းရှိပါတယ်ဟုတ်ကဲ့ခင်ဗျာခုလိုမျိုး RFA နေပြီးတော့ရုံးတစ်အောင်လာရောက်ပြည့်ကြပြည့်တယ်အဲဒီဥဒေါယရော RFA ရာကျေးဇူးအထူးတင်ရှိပါတယ်ခင်ဗျကျွန်တော်ကလည်းအထူးပဲ RFA ကိုကျေးဇူးတင်ပါတယ်